Hello မင်္ဂလာပါဒီနေ့ကတော့ X300 Ultra ကိုဇုံဆွဲပြ Vivo X300 Ultra သူက 400mm zoom lens 400mm zoom lens နော်ထုတ်ပြမှာသူကဒီနေရာမှာခလုတ်လေးရှိတယ်ဒါပေမဲ့သူကဒီလိုလေးနှိမ့်လိုက်ရုံနဲ့တော့မကျွတ်သွားဘူးသူကနောက်တစ်ဆင့်ထပ်ဖိရတယ်နောက်တစ်ဆင့်ဖိလိုက်မှသူကဒီလိုမျိုးသူကမစိုးပါဘူး safety လောက်ထားတယ်ဒီမှာအမဲအဆက်ကလေးနှစ်ခုရှိတယ်အမဲအဆက်ကလေးနှစ်ခုအမဲအဆက်ကလေးနှစ်ခုကိုဒီလိုလေးတစ်ဒီနေရာပေါ့ဒီလိုလေးတစ်လိုက်ပြီးရင်လှည့်လိုက်သွားလို့ကြောက်ကြက်အတန်တော့ရှိတယ်ကြောက်ကြက်လေးရှိတယ်အတန်နည်းနည်းရှိရတာပြီးတော့ဒီဝိုင်းလိုက်လို့ပဲနည်းနည်းလေးလှုပ်တဲ့အတန်လေးရှိတယ်ဒါပေမဲ့အဆင်ပြေပါရနော်နေရော product showcase mode ကိုတစ်ချက်ပြန်ပြောင်းလိုက်ခဏ stop recording okay ရပြီ product showcase mode ကိုပြောင်းလိုက်တာဒါကိုခုနလိုနေရောရိုက်နေရင်ပြောင်းလို့ရတယ်မရဘူးရိုက်နေရင် EV ပဲပြောင်းလို့ရတယ်Vivo X300 Ultra ဖြစ်ပါတယ် Vivo X300 Ultra Vivo X300 Ultra ပြောင်းရင်ဆွဲပြတယ်ကင်မရာဟောဒီမှာကင်မရာပွင့်လာပြီကင်မရာပွင့်လာပြီကင်မရာပွင့်လာပေမဲ့သူ့ရဲ့ဟို setting အလုံးမလုံးသေးဘူးဒီမှာကြည့်ဒီလိုမျိုးဖြစ်နေဆိုတော့သူ့ကို setting ပြန်ပြီးတော့ဟောဒီမှာတက်လာပြီနော်tele ပါလဲ teleconverter detected teleconverter ကဲဟိုဘက်လှည့်ပြမှာကွာဒီလိုလေးဒီလိုတော့ပို့အဆင်ပြေ teleconverter detected 4.7 Gen 2 Ultra တဲ့ဒီ 2.35x Gen 2လည်းရှိရအောင်ဒီကောင်က 200mm ဖြစ်မယ်ဒါကတော့အမေကဘာလဲမသိဘူးဒါတော့ဒီ 4.7 ဒါကိုတန်းလောက်လိုက်ဒါဆိုဖွင့်လိုက်ပြီဆိုတော့ဒါ tele lens ကတည်းကဒါဆိုဟိုးအဝေးရကောင်လှမ်းပြီးဆွဲရိုက်တာနော်ဒါဆို400တမှာ800ပြီးတော့1600ပြီးတော့3200 1600 800 400ခု400နဲ့ဒီဟိုးနိုင်စဉ်အပေါ်လှမ်းဆွဲပြမြင်ရလားအဲ့ဒီနိုင်စဉ်လေနိုင်စဉ်ရဲ့အပေါ်ဆုံးကိုလှမ်းပြီးဆွဲပြမယ်ဒါနိုင်စဉ်ရဲ့အောက်ကအလံလေးတွေနိုင်စဉ်လှမ်းဆွဲပြနိုင်စဉ်ရဲ့နိုင်ပဲနော်ဖတ်ခနဲ့ရိုက်လိုက်အရင်မြန်တယ်သူရှက်တာလေ Vivo X300 အဲ့ဒါရှက်တာလုံးဝတစ်ချက်ဆိုတစ်ချက်ပဲတိတ်ငှက်ရုပ်ကြီးလားပါလဲရုပ်ထုကြီးလားနိုင်ရိုက်မှာနော်1 2 3 800 1600နဲ့ရိုက်မယ်1600နဲ့1 2 3 3200 3200နဲ့ရိုက်မယ်ညနှုတ်ဒီနော် ready 1 2 31600 800 400ပြီးရင်အောက်ကပန်းဝလေးကို400နဲ့ရိုက်ကြည့်မယ်1နှစ်ချက်တောင်ဝင်သွားရင်အရမ်းမြန်တယ်သူရှက်တာလေ800mm ရိုက်ပြီနော်အဲ့ဒါဖတ်ခနဲ့ပဲတော့ဒါဆိုရင်1600ဖတ်ခနဲ့ပဲပြန်ကြည့်မယ်ဟိုဒီမှာရိုက်ထားတဲ့ပုံလေး
လုံးဝ background ကလုံးဝ share ပဲဝါးဝါးလေးတကယ်ဟို tele lens အကြီးတွေနဲ့ရိုက်တဲ့ပုံစံမျိုးပဲပြီးတော့ဒီမှာ information တွေပါမိုက်ရနော်မိုက်တယ်စောစောကရိုက်ထားတယ်ဒါဆိုရင်ဒါဘယ်လောက်နဲ့ရိုက်တာ ISO 50 800mm f 2.67 1/ shutter 1/214 second မိုက်တယ်စောစောကရိုက်ထားတာလေစောစောကိုယ့်ကိုရိုက်ထား Uncle Pro ရိုက်ပေးတဲ့ shot လေးဒါလူရိုက်တာ portrait ဗျာ portrait တော်တော်လေးကိုမိုက်တော်တော်လေးကိုကောင်းရိုက်ထားနော်မစိုးဘူးနော်ဒီအနားသက်တွေပါတယ်အမွှေးလေးတွေကစလုံးဝကိုရှယ်โอเคဒါဆိုရင်ဒီ lens ကိုဖြုတ်ပြီးတော့ရိုက်ကြည့်မယ်နော်ဒီ lens ကိုဖြုတ်ပြီးတော့ဒီ lens ကိုဖြုတ်မယ်1 2 3တောင်ဖိပြီးနောက်တစ်ချက်ထပ်ဖိရတယ်နောက်တစ်ချက်ထပ်ဖိလိုက်မှတော့ကျွတ်သွားအဲ့လား lens ကလုံးဝရှည်ပဲနော် okay lens ဖြုတ်လိုက်ပြီဆိုတော့သူကdetected ဒါဖယ်လိုက်တော့ရတယ်ဒါဆိုရင်ဒါသူက14ကနေစရနော်ဒါဆို14ဆိုရင် white ပေါ့ white က 14mm okay ဒါဆိုရင် 28mm 14ရိုက်မယ် ready 1 2 3ဖတ်ခနဲ့ပဲပြီးရင်သူက14ကိုထပ်နှိပ်လိုက်ရင် 28mm ရ28နဲ့ရိုက်မယ်1 35နဲ့နောက်တစ်ပုံ35 85 85နဲ့85ပြီးရင်190ပြီးရင်230ထိရတယ်230နဲ့တပုံထပ်ရိုက်မယ်ဆိုတော့ဒီသူ့ရဲ့ဒီ built in ဟိုကတော်တော်လေးကိုစုံ10စားလောက်ပေါ့နော်10စားလောက်ဆွဲလို့ရတယ်တော်တော်လေးကြီးဒါ190 mili ဒါ230 mili 230စိုးကောင်းတယ်ပုံထွက်ကောင်းတယ်သုံးလို့ကောင်းဗီဒီယိုရိုက်ကြည့်အောင်နော်14ထိပြန်ဆုပ်ပြီးရင်ဗီဒီယိုမဟုတ်ပြောင်းကဲဗီဒီယိုရိုက်ကြည့်မယ်1 2 3 14mm နဲ့14mm ကဲဗီဒီယိုရိုက်ကြည့်ပါမယ်14ပြီးရင်35ဒါတို့ဒီမှာဇုံးတွေပါဆွဲကြည့်ဇုံးက690ထိဆွဲလို့ရတယ်23 14 okay ဟိုဘက်လက်ကြာပင်လေးကိုဇုံးဆွဲကြည့်မယ်ကြာပန်းလေးကိုဇုံးဆွဲကြည့်မယ်okay မိုက်တယ်ကိုရှယ်မိုက်ပါတယ်ခင်ဗျာ Vivo X300 Ultra ဖြစ်ပါတယ်ခုနနိုင်စဉ်ကိုပဲတစ်ချက်ပြန်ဆွဲ4 နာရီထိုးတော့မယ်690mm ရှော့ပြန်ရှော့ lens switch ဖြစ်တာတွေပါလေမဆိုးပါဘူးတော်တော်လေးတော့ညက် lens တစ်ခုနဲ့တစ်ခု switch ဖြစ်သွားတာပြောင်းသွားတာလေအဲ့ဒါလေးကိုစမ်းပြချင်တာokay
ဟုတ်ပါနော်ကဲရလိုက်ပြီဗျာရလိုက်ပြီ Vivo X300 Ultra ဖြစ်ပါတယ် X300 Ultra နဲ့သူ့ရဲ့ 400mm lens ရှိနေAnker Pro ရဲ့ Vivo X300 ဟာစမ်းပြတာဖြစ်ပါတယ်ခင်ဗျာနောက်တော့ထပ်စမ်းပေးအောင်မယ်စိတ်ဝင်စားသေးရင် Okay ကဲဒီ DJI Mic 2အဖြူအောင်လေးဒါလေးနဲ့အတန်သွင်းတာဒါလေးနဲ့ချလိုက်ရတယ်ပြန်ဖွင့်လိုက်ပြီ Okay ဒါလေးနဲ့ခေါ်ပြီးတော့ Hello ခုနောက်ပိုင်းလူတွေစကားပြောရင်ဒီလိုလေးတကယ်အဲ့လောက်ကြီးထားရမယ်အောက်မှာချတာလေအောက်မှာချတာလည်းအဆင်ပြေတယ်နောက်တစ်ခုကဒီ Winshi သုံးဖို့လို့ Winshi သုံးမှပုတ်ခနဲ့ပတ်ခနဲ့အတန်တွေမကြားပါဘူးဆိုတော့ဒါ Vivo X300 Ultra เนาะနည်းနည်းပါးပါးစမ်းပြတာပေါ့နော်သူ့မှာတကယ်ကတခြားမုတ်တွေလည်းပါသေးတယ်ဒီမှာ portrait လို့ပါတော့ portrait မုတ်ပါသေးတယ် portrait မုတ်တွေပါ portrait မုတ်ကတော့လူနဲ့နောက်မှအသေးချာစမ်းပြတာကဲအဲ့တော့ဒါလေးကိုပြန်တက်ကြည့်အောင်ချက်တော့ပြန်တက်ကြည့်အောင်ဒီမှာရှိနေတဲ့သူ့ရဲ့ socket သူ့ရဲ့အထိုင်နဲ့သူအမဲအဆက်ကလေးရှိတယ်ဒီမှာအမဲအဆက်ကလေးမြင်ရလားမသိဘူးအမဲအဆက်ကလေးရှိတယ်ဒီမှာလည်းအမဲအဆက်ကလေးရှိအမဲအဆက်လေးအဲ့လိုဖြေဝင်သွားပြီဟောပါပြောင်းနေကင်မရာပြန်ဖွင့်ပြီပြမယ်ဘယ်လိုမြင်ရတာကင်မရာပြန်ဖွင့်ရင်သူကteleconverter ဆိုတဲ့ဟာက auto detect လုပ်တယ်အဲ့ဒါ turn on နှိပ်လိုက် turn on နှိပ်လိုက်ရင်ဒီမှာဒါဆိုလေးလို့ရိုက်ဒါအခုက portrait ကိုသွားမယ်portrait mode ဒါဘာတွေလဲဟာဘယ် mode ရောက်ပါ photo video ဒါ tele lens video ရိုက်ပြတယ်1600ဒါ1200 800 400မစိုးမလားစိုးနော်ကားမီလုံးကြီးရောက်သွားဆိုးပါဘူး focus တွေပါတယ်ဒါသူ auto focus အလုပ်လုပ်auto focus အလုပ်လုပ်မဆိုးပဲမိုက်တယ်ကဲနောက်မှထပ်ရိုက်ပြရအောင်နော်နောက်မှထပ်ရိုက်ပြရအောင်မယ်ပြီးပါပြီခင်ဗျာ Okay နော်ရိုက်လို့ပြီးသွားပါပြီ Osmo Pocket 3နဲ့ရိုက်တာပါ Osmo Pocket 3 battery လည်းကုန်တော့မယ်ဒီမှာ 18% နဲ့ဒါ product showcase mode နဲ့ရိုက်တာ continuous shoot ကိုပြန်ပြောင်းလိုက်တော့မှာနော် product showcase mode နဲ့ရိုက်တာ continuous focus mode ကို continuous ပြန်ပြောင်းလိုက်တယ် Okay ဗျာကန်ရတာဘလို့နေလဲကန်ရတာမိုက်ပါတယ်လက်တစ်ဖက်တင်းနဲ့ဆိုရင်တော့တိတ်မကောင်းဘူးလေးတော့လက်နှစ်ဖက်နဲ့ကန်လက်ဆက်ဗီဒီယိုရိုက်ပြ1600ဒါ1200 800 400မစိုးမလား
စိုးနော်ကားမီလုံးကြီးရောက်သွားတယ်စိုးပါဘူး focus စီပါလေဒါသူ auto focus အလုပ်လုပ်auto focus အလုပ်လုပ်မစိုးပဲမစိုးပဲမိုက်တယ်ကဲနောက်မှထပ်ရိုက်ပြရအောင်နော်နောက်မှထပ်ရိုက်ပြရအောင်မယ်နောက်မှထပ်ရိုက်ပြရအောင်မယ်14 mm နဲ့14 mm ကဲဗီဒီယိုရိုက်ကြည့်ပါမယ်14ပြီးရင်35အဲ့လိုမှဇုံးတွေကဆွဲကြည့်ဇုံးက690တိဆွဲလို့ရတယ်73 โอเคဟိုဘက်လက်ကြာပင်လေးကိုဇုံးဆွဲကြည့်ကြာပန်းလေးကိုဇုံးဆွဲကြည့်โอเคမိုက်တယ်ကိုရှင်းမိုက်ပါခင်ဗျာ Vivo X300 Ultra ဖြစ်ပါတယ်ခုနနိုင်စဉ်ပဲတစ်ချက်ပြန်ဆွဲဒီနိုင်ထိုးတော့မယ်690 mm ရှော့ပြန်ရှော့နန်း switch ဖြစ်တာတွေပါလေမဆိုးပါဘူးတော်တော်လေးတော့ညက်နန်းတစ်ခုနဲ့တစ်ခု switch ဖြစ်သွားပြောင်းသွားတယ်အဲ့ဒါလေးကိုစမ်းပြချင်တာโอเค goodbye နော်